အားလုံးပဲမင်္ဂလာပါလင်္ကာချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ကမ္ဘာလှည့်ခီးသည်ရီရဲ့ဆိုးရွားသောပြည်လုံးမှုတွေကိုဖော်ပြထားသည့်ပုံစံ25မျိုးအကြောင်းပဲဖြစ်ပါရခင်ဗျာခီးသွားခြင်းဟာစိတ်ကျဉ်းနှူးပွေရာအတွေ့အကြုံကိုရရှိစေပါလိမ့်မယ်ခင်ဗျာတင်ဟာခီးသွားတွေကိုဆွဲဆောင်သည့်နေရာဖြစ်စေတမိုင်းဝင်နေရာဖြစ်စေသွားမည်ဆိုပါကဓာ
ဖြစ်လာပါစေလိမ့်မယ်။ကြိုခီးသွားရဆိုရင်အမတ်တရားတွေတင်းစီဖို့မလုံလောက်သေးပဲ။သူလူဆန်းဆန်းယာရီပြုလုပ်ခဲ့ပါသေးတယ်။ဒီဗီဒီယိုလေးမှာပြထားတဲ့ပုံတွေအရဆိုရင်ကမ္ဘာလက်ခီးတယ်ရဲ့အစိုးရဆုံးပြုလုပ်မှုတွေကိုပေါ်ပြပေးလိုက်ပါရခင်ဗျာ။နံပါတ်1တေလောက်တဲ့ဆယ်ဖီဒီဟာစပိန်တောင်ပိုင်းမှာဖြစ်ပွားခဲ့တာပါ။ကမ်းခြေမှာရှိတဲ့လူတွေကကဲဆယ်ရီတွေကိုခေါ်မဲ့စာလမ်းပျောက်လာတဲ့လင်းမိုင်ပေါက်လေးနဲ့ဓာတ်ပုံအတူတူရိုက်ဖို့ဆုံးဖြတ်ခဲ့ကြပါတယ်။လင်းမိုင်လေးဟာခီးသွွားရီရဲ့ဓာတ်ပုံတွေအတွက်နီးနားမှာနေခဲ့ရပြီးနောက်နောက်ဆုံးမှာစိတ်ဖိစီးပြီးတော့အဝေးကိုထွက်ပြေးသွားခဲ့ပါတယ်။နံပါတ်2အော်ရဂွန်ရုပ်တုတစ်ခုဖျက်ဆီးခံရခြင်းပင်လယ်တိုက်စားမှုကြောင့်ဖြစ်လာတဲ့တဲကြောင့်ဗဘူးရုပ်အောက်ခံဘုံပုံစံကြောက်တော့မဟုတ်ပစိဖိတ်နောက်မြောက်ပိုင်းကြောက်ဟာအော်ရဂွန်ရဲ့ရုပ်တုတစ်ခုလို့အငြင်းတန်းပေါ်ပြခံထားရပါတယ်။ကံမကောင်းစွာနဲ့ပဲအဲ့ဒီကြောက်တုံးဟာခီးသွွားရီရဲ့ဖြက်လို့ဖြက်စီးလုံးမှုကြောင့်ပျက်စီးခဲ့ရပါတယ်ခင်ဗျာ။နံပါတ်3တနာစရာကောင်းတဲ့ဥတောင်းများပေကျင်းတိရစ္ဆာန်ယုံမှာထိမ့်သိမ်းထားတဲ့ဥတောင်းတွေဟာဆိုရင်တရုတ်ခီးသွွားရီကြောင့်အတောင်တွေအမီးတွေနှုတ်ချင်းခံခဲ့ရပါတယ်။ချာခီးသွွားရီဟာသူတို့ကိုရက်တန့်ဖို့ကြိုးစားခဲ့ပေမဲ့သူတို့ကနားမထောင်ပဲအကျဉ်းအမဲတဲ့လှုပ်ရွက်ကိုဆက်လက်လှုပ်ဆောင်နေခဲ့ပါတယ်။နံပါတ်၄ဥဥဖို့လာတဲ့လက်တွေကိုတားဆီးခဲ့တဲ့ခီးသွွားရီဂေါနာကတ်စ်မှာရှိတဲ့ကော့စတာရီကာရဲ့တောရင်းတိုင်းဆန်တွေကိုကြည့်ရှုဖို့လာတဲ့ခီးသွွားရီဟာဆိုရင်ကမ်းခြေမှာဥဥဖို့လာတဲ့ပင်လယ်လက်တွေကိုခြောက်လန့်ခဲ့ပါတယ်။သူကလက်တွေရဲ့အတိုက်ပုံမှာရက်ပြီးတော့ဓာတ်ပုံရိုက်နေတဲ့သူတွေရှိလို့အချို့ကသူတို့ရဲ့ကလေးတွေကိုလက်တွေရဲ့ကြောကုန်းပုံမှာထိုင်ခိုင်းပြီးတော့ဓာတ်ပုံရိုက်နေသူတွေလည်းရှိပါတယ်။နံပါတ်5အီဂျစ်ဘုရားကျောင်းမှာလက်တရန်ဖျက်ဆီးခဲ့တဲ့တရုတ်ဆယ်ကျော်သက်ဒင်ဂျင်ဟာလို့ခေါ်တဲ့တရုတ်ဆယ်ကျော်သက်တယောက်ဟာသူ့မိသားစုနဲ့အတူလက်ဇာမှာရှိတဲ့အီဂျစ်ဘုရားကျောင်းတစ်ခုကိုတွားရောက်လဲပတ်ခဲ့ပါတယ်။သူကအဲ့ဒီနေရာကိုထိမ့်သိမ်းရမယ်စာရှင်းအောင်အမှုပညာတစ်ခုပေါ်မှာအမှတ်အသားတစ်ခုကိုရေးသားဖို့ဆုံးဖြတ်ခဲ့ပါတယ်။သူကဒင်ဂျာဒီနီယာမှာရှိနေခဲ့တယ်လို့ရေးသားခဲ့ပါတယ်။တေဂျာတာကတော့လူတိုင်းဟာသူ့လုပ်ရဲ့အတွက်ဒေါသထွက်နေကြမှာအမှန်ပါပဲ။နံပါတ်6တဘောဝပန်းကျင်တစ်ခုကဂျာပန်တွေခူးယူခဲ့တဲ့သူတွေတူနိုင်ငံစီချမ်းပြည်နယ်မှာရှိတဲ့ The Longview Cultural and Ecological ပန်းကျင်ပြန်လည်ဖွင့်လှစ်ဖို့အတွက်အစီအစဉ်တွေရေးဆွဲခဲ့ရပါတယ်။ဘယ်ကြောင့်ဆိုတော့ခီးတွားတွေကခွင့်ပြုချက်မရှိတဲ့နေရာတွေမှာဂျာပန်တွေခူးယူခဲ့မှုကြောင့်ပြဿနာတွေတက်ခဲ့ရခြင်းပဲဖြစ်ပါတယ်။ဒါတွေမကသေးပဲနဲ့အချို့ကခြံစည်းရိုးတွေဖျက်ဆီးခဲ့မှုနဲ့ချောင်းထဲမှာငားများခဲ့တာကြောင့်လည်းဖြစ်ပါရဲ့ခင်ဗျာ။နံပါတ်9ဆယ်ဖီယာရန်ရုပ်ထုပေါ်တက်ခဲ့တော်သူခီးတော်တယောက်ဟာအကောင်းမှုဆုံးဓာတ်ပုံတစ်ပုဒ်ကိုအလိုရှိခဲ့ပါတယ်။ဒါကြောင့်သူကနှစ်ပေါင်း130တတန်းရှိပြီဖြစ်တဲ့ဒွန်ဆက်ဘက်စတီယိုရုပ်ထုရဲ့အောက်ခံခုံပေါ်ကိုတက်ဖို့ရန်ဆုံးဖြတ်ခဲ့ပါတယ်။ကံကောင်းစွာနဲ့ပဲရုပ်ထုဟာပြိုလဲပျက်စီးခဲ့မှုကြောင့်သူသူသည်ရဲရီရဲ့လှင်မြန်သောဖန်ဆီးခြင်းကိုခံခဲ့ရပါတယ်။နံပါတ်8တူရစ်တွေကြောင့်ကန်ဆိုးသွားတဲ့ငါးပေါက်လေး Yellowstone National ပန်းခြံမှာခီးသွွားနှစ်ယောက်ဟာအမေရိကန်နွားပေါက်လေးတစ်ကောင်ကိုသူတို့ရဲ့ကားထဲမှာထည့်ထားဖို့ဆုံးဖြတ်ခဲ့ပါတယ်။တန်နာကတော့ဘောက်ကနေခွဲခွာခံထားရတဲ့နွားပေါက်လေးကိုကားထဲကနေယူဆောင်ပြီးတော့သူ့ရဲ့အမေဘယ်နေရာမှာရှိလဲဆိုတာအချိန်တော်တော်ကြာကြာရှာလို့မတွေ့ခဲ့ကြပါဘူး။ဒါကြောင့်နွားပေါက်လေးကလူတွေသူ့နားကပ်လာရင်ကြောက်စိတ်တွေဝင်နေခဲ့ပါတယ်ခင်ဗျာ။နံပါတ်9ဆယ်ဖီယာရန်စူးစမ်းမှုကြောင့်နောက်ထပ်ရုပ်ထုတစ်ခုဖျက်ဆီးခြင်းဒီစပေါ်မျိုးကရှီအောင်အနုပညာတွေပြသထားတဲ့ National Museum မှာရှိတဲ့ Portuguese Saint Michael ရုပ်ထုတစ်ခုက Selfie Hungry တယောက်ရဲ့နီနီကက်ကက်ဓာတ်ပုံရိုက်မှုကြောင့်ဖျက်ဆီးသွားခဲ့ပါတယ်။ရှာလက်ကတော့အပိုင်းစရိယာဆိုရင်ဆူဆူရွရွထိခိုက်မှုကြောင့်ပြန်လည်ပြင်ဆင်လို့မရလောက်တော့အောင်ဖြစ်သွားခဲ့ရပါတယ်။ Number 10ပြဇာယုံပေါ်က Graffiti တလဲစင်းနှစ်နှစ်ရှိပြီဖြစ်တဲ့ရုရှားလူမျိုးခီးသွားတယောက်ဟာတက်တန်း2000နီးပါးရှိသွားပြီဖြစ်တဲ့တမိုင်းဝင်ပြဇာယုံနဲ့နိုင်ငံပေါ်မှာအခရာကေကိုရေးချစ်ခဲ့ပါတယ်။သူကအခြားသူတွေလည်းဒီလိုမျိုးအရာတွေပြုလုပ်ခဲ့ပါတယ်လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်သူကို2000ယူရိုတန်ရိုက်ခဲ့ပါတယ်။နံပါတ်7ရေဘူးစန်းတွေကကံကောင်းခြင်းတင်ပြပြားတွေပြချမှုကြောင့်အစိမ်းအောင်ပြောင်းသွားခဲ့ခြင်း
Wyoming မြို့က Yellowstone National ပန်းခြံမှာရှိတဲ့ Morning Glory လို့ခေါ်တဲ့ ရေဘူးစမ်းတွေရဆိုရင် ခီးသွားတွေကန်ကောင်းစေဖို့အတွက်ဒင်္ဂါးပြားတွေပစ်ချမှုကြောင့်အပြာရောင်ကနေအစင်းရောင်ပြောင်းသွားခဲ့ပါတယ် ယူခါမှာတော့ လူရီယာသူ့ရဲ့ငကုံမူလအရောင်ပျောက်သွားမှုကြောင့်ဖေဒီဂလော်ရီလို့ခေါ်ဆိုနေကြပါတယ် နံပါတ် 12 အနေရရှိစေတဲ့တောဆိတ်တွေနောက်ကိုလိုက်ခြင်း Saskatchewan tourist 9명과ဆိုရင်အနေရရှိတဲ့အမျိုးသားတွေမှာပါဝင်တဲ့တောဆိတ်တွေနောက်ကိုဓာတ်ပုံရိုက်ဖို့ရန်အတွက်နီနီကက်ကက်လိုက်ခဲ့ကြပါတယ်။တန်ကောင်းစွာနဲ့ပဲဖြစ်ပျက်ပုံကိုမှတ်တမ်းတင်နိုင်မှုကြောင့်တောင်ရှိသူတွေက tourist တယောက်ချင်းစီကိုတောင်းဝဲရွှန်အထိတန်းဝေးရိုက်ခဲ့ပါတယ်။နံပါတ် 13 အသားငင်ပို့အတွက်အဇာလီယာပင်ကိုင်းတွေကိုမြေရှို့ပစ်တဲ့ tourist တွေ ကျောင်းနိုင်ငံလီယန်ရှန်ဟီကိုပိုင်အုပ်ချုပ်မှုဒေသတွေမှာပေါက်ရောက်တဲ့အဇာလီယာအပင်တွေကိုလူတော်တော်များများချစ်ခင်ညံလို့ကြမှာပါဒါပေမဲ့အချို့ခီးသွားတွေကတော့အပင်ကိုင်းတွေကိုချိုးဖယ်ပြီးအသားငင်ဖို့အတွက်သူတို့ကိုအသုံးပြုနေကြပါတယ်ဒီဗီဒီယိုထဲမှာဆိုရင်အဇာလီယာပန်းတွေကိုစုကူပြီးတော့အကိုင်းတွေကိုမီးရှို့နေတာတွေ့မြင်ရမှာပါနံပါတ် 14 အမှိုက်ရှုပ်ဆုံးကမ်းခြေဖြစ်နေတော့မလားယူကေမှာရှိတဲ့မာဂိတ်ကမ်းခြေဟာဆိုရင်အရေးကြီးတဲ့ပွဲတွေကျင်းပပြီးနောက် 900 ခန့်သော tourist တွေဟာပလင်းတွေနဲ့အမှိုက်တွေကိုနေရာတကာလွှင့်ပြစ်နေမှုကြောင့်အမှိုက်ရှုပ်ဆုံးကမ်းခြေဖြစ်ပေါ်ရန်နှီးစက်နေပါတယ်။တာနက်ခိုင်ကောင်စီဥက္ကဋ္ဌဖြစ်တဲ့ Bobby Ford ဆိုရင်မြင်ရတာဆိုရင်ရှင်နာဘူးနဲ့တုံလုံးပွဲကောင်းပါတယ်လို့ပြောဆိုထားပါတယ်။နံပါတ် 15 Sun News အိုင်းလန်တောင်ပိုင်းမှာရှိတဲ့ရင်းကြီးတွေဖုံးလွှဲနေတဲ့တောင်ကုန်းတွေမှာခီးသွားတွေဟာဆန်ညူးစော်သောသကလုံးတွေကိုရေးသားခဲ့ပါတယ်။အရင်ရောက်ရှိခဲ့တဲ့ခီးသွားတွေဟာသူတို့ရဲ့နာမည်တွေနဲ့အခြားသကလုံးတွေကိုတောင်ကုန်းတွေပေါ်မှာမြင်နိုင်ဖို့ရန်ရေးချစ်ခဲ့ပါတယ်။တကယ်တော့ရင်းကြီးတွေဟာပြန်လည်ရှင်သန်ဖို့ရန်နှစ်တွေအများကြီးလိုအပ်တာကြောင့်စိုးရတဲ့အရာတွေကိုဖြစ်စေပါတယ်ခင်ဗ
ပန်းနူရောင်မြက်တွေကိုစိုက်ပျိုးဖို့ရန်အတွက်ဒီနေ့အတော်အတွင်းမှာယူဆောင်ခဲ့ပါတယ်ဒါပေမဲ့ဓာတ်ပုံရိုက်ဖို့ပဲစိတ်ဝင်စားတဲ့တူရစ်တွေကြောင့်လင်းလင်းမြန်းမြန်းပဲဖြတ်စည်းခဲ့ပါတယ်ဆိုလာတဲ့ခီးသွားတွေကသူတို့ရဲ့ဓာတ်ပုံတွေကိုရရှိဖို့အတွက်မျက်ပင်တွေပေါ်ထိုင်လိုက်တက်နှင်းလိုက်နဲ့ဆယ်ဖီတွေရိုက်နေကြပါတယ်နံပါတ်7ခွန်ထန်ပီမှာရှိတဲ့ကြောက်တိုင်တွေ
ကျွန်တော်တို့ရဲ့ဘောရာဂီကန်ဂျီမှာခလီအနီမြုပ်ခဲ့တဲ့အမျိုးမျိုးတဗိုင်နိုင်ငံရဲ့အကျော်ကြားလာတဲ့ဘောရာဂီကန်ဂျီမှာတဲရဲကိုတုံးမီသာကလေးအနီမြုပ်ထားခဲ့ပါတယ်။တောင်ရှိသူရကန်ဂျီကိုတန်ရှင်းလုပ်ဖို့ရန်ယာယီပိတ်ထားခဲ့ရပါတယ်။ဒီလိုရပါဆိုရင်ဆိုရှယ်မီဒီယာပေါ်မှာဝေဖန်မှုများစွာဖြစ်ခဲ့ပါတယ်။နံပါတ်20နံပါတ်23ရှင်ကုန်သမားတွေကြောင့်အလားဖြတ်ခဲ့ရသည့်တန်တာကြောက်တမ်းများဒီပုံတွေကိုရေငုပ်သမားဆိုရှယ်မီဒီယာတွေပေါ်တင်ခဲ့ပြီးနောက်မကြာမီဝေဖန်မှုတွေရှိလာခဲ့ပါတယ်။ရောက်စူးစမ်းလေးလာရေးစင်တာကြောင့်ရေငုပ်သမားတွေတဲကတအူးဟာဒီကိစ္စကိုတောင်းပန်ခဲ့ရပါတယ်။ကျွန်တော်တို့ဒီဖြစ်ပြလူတိုင်းဒီလိုမျိုးမလုပ်ကြဖို့အတွက်ဒီပေးချက်တစ်ခုဖြစ်မယ်လို့ယုံကြည်ပါတယ်လို့ပြောဆိုခဲ့
ဒီနေ့ကတော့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 
시온 쪽수 여투지고 피아시게 자바래. 아니 테이마 여투지야 타운 비지간래가 디시 니게래 여투 피바래. 나반나상아 리자모가 그래피티. 트리스트야 몰고 나이마 시야 디다가 블리드 쿠보마 피스도
Sadane, Ponobongo, yes, swagabare, Dilo, loya, chili, chimugo, uti, nibare, town shiduria, shine sign, loya, nagoga, diakango, songs, and sharp we nijabare. Hogemia, this is a lego, dimabe, shana, libare, alongo, jesu, timbare, kmia.